မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြိုးတီဟာရဲ့မှန်မှန်တိဆောက်ထားတဲ့နဲ့ကြံ့ခိုင်မှုတွေဆိုတဲ့အဆောင်ပါလေးကိုဖတ်ပြပေးသွားမှာပါလူတစ်ယောက်မှာကြံ့ခိုင်မှု၄မျိုးရှိတဲ့လို့မြင်ပါတယ်ဘာတွေလဲဆိုတော့ရုပ်ပိုင်းဆိုင်ရာကြံ့ခိုင်မှုစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုလူမှုရေးပိုင်းဆိုင်ရာကြံ့ခိုင်မှုနဲ့ငွေကြေးဆိုင်ရာကြံ့ခိုင်မှုလို့ဖြစ်ပါတယ်ဒီ၄ခုကတစ်ခုနဲ့တစ်ခုလဲဆက်ဆက်နေပါတယ်အမိတဟဲပြုနေတယ်လို့ပြောလို့ရပါတယ်physical fitness ကိုတိုင်းတာတဲ့ဗေဒံတွေကကိုယ်ခန္ဓာအကျိုးအစားပျော်ပြောင်းမှုကြက်သားတောင်တင်းမှုနဲ့ခန္ဓာရည်ရှိမှုနှလုံးနဲ့အဆုတ်ခန္ဓာရည်ရှိမှုအဲ့ဒါတွေပြင်ယောဂတွေကိုဘလောက်ကာကွယ်နိုင်တယ်လဲဖြစ်လာခဲ့ရင်ရောဘလောက်မြန်မြန်နလန်ပြန်ထူတယ်လဲစသဖြင့်ကြည့်လို့ရပါတယ်ဒီရက်တွေအစားတောက်ဆင်းခြင်းနာအာဟာရမျက်မျက်တတစားတာယောဂလေ့ကျင့်တာဝိမာရကာမီကြီးရဲ့ဆွေရကိုတောင့်ခံတဲ့လေ့ကျင့်ခန်းတွေလုပ်တာပြေးတာအကားစားတစ်ခုခုလောက်တာစသဖြင့်လှုပ်ဆောင်သင့်ပါတယ်အရွယ်ရလာတာနဲ့အမျှ physical fitness ကတအားစကားပြောလာပါတယ်ဒါပြင်စိတ်ပိုင်းဆိုင်ရာပုံမှန်လေးတက်ရောက်မှုရှိပါတယ်ကိုယ့်ကိုယ်ကိုယုံကြည်မှုပုံမြင်လာတယ်ဘဝအခက်ခဲတွေကိုမြင်တဲ့အမြင်ပြောင်းသွားပါတယ် mental fitness အကောင်မကောင်းကိုတော့အစိုးလောကဓာတ်တွေနဲ့ရင်ဆိုင်ရတဲ့အခါမှာသိနိုင်မယ်လို့မြင်ပါတယ်အစစရရအစဉ်ပြေနေချိန်မှာမသိတာပါဘူးကြက်ရခံရတဲ့အခါငွေကြီးအစားတောက်အနေထိုင်ဆင်းရဲတဲ့အခါအချွေရန်နေမရှိတော့တဲ့အခါနာမည်ကုန်တဲ့လက်လာဘတွေမရတော့တဲ့အခါလူတမျှမဖြစ်တော့တဲ့အခါဘလောက်ခံနိုင်ရရှိတယ်လေကကိုယ့်ရဲ့ mental fitness ကိုကြာတာနေပါတယ် social fitness အတွက်ကတော့လူမှုကွန်ရက်ပေါ်ကမိတ်ဆွေ follower အရေးတွက်နဲ့အတိုင်းတာလို့မရတယ်လို့ပြင်ပဘဝတွေကဆွေမျိုးတငယ်ချင်းအရေးတွက်နဲ့လည်းမသက်ဆိုင်ပါဘူးအဓိကက quantity ထက် quality ကပိုအရေးကြီးတာပါပဲအကျိုးလိုလို့ညောင်းရည်သွန်းနေသူတွေကအရေးကြောင်းဆိုရင်ကိုယ်နာမှာဘယ်သူမှရှိမှာမဟုတ်ပါဘူးဒါကြောင့်ကိုယ်စိတ်ချယုံကြည်ရတဲ့သူကိုယ့်ကိုယ်တလောကလုံးကအထင်လွဲပြီးစဲဆုံနေရင်တော့ကိုယ့်ကိုယ်ယုံကြည်ပေးမဲ့သူကိုယ့်ဘက်ကအမြဲယက်တီပေးမဲ့သူကူညီပေးမဲ့သူဒီလိုလူတွေများများရှိနေလေကိုယ့်ရဲ့လူမျိုးရေးကြံ့ခိုင်ရေးကပိုပြီးတော့အားကောင်းနေလေပါပဲဘဝကိုအစိုးမြင်တဲ့သူတော်တော်များများက relationship မှာအဆင်မပြေကြတာများပါတယ်။စိတ်ဖြစ်စီမှုကို relationship ကတတ်တာရရစေမယ်စာဒီ relationship ကိုနိုင်က stressor ဖြစ်နေတာပေါ့။အဲ့ဒီလိုလူတွေကအထီးကျန်တဲ့စိုးရိမ်ပူပန်မှုတွေအမြဲခံစားနေရတယ်။အစိုးမြင်လွယ်တဲ့စိတ်ကြယောဂပိုဖြစ်နိုင်တယ်။မဟုတ်တဲ့နီလန်းတွေနဲ့ထွက်ပေါက်ပေးမိဖို့ပုံများတယ်။အလုံးမှလည်းစွမ်းဆောင်ရည်ကြလာတယ်ပေါ့။နောက်ဆုံးတစ်ချက်ကတော့financial fitness ပါစူဆောင်းထားတာရှိတယ်ငွေကြေးကိုစနစ်တကျစီမံနိုင်တယ်အရေးချင်းရှိတယ်နာမည်ကောင်းရှိတယ်မိတ်ဆွေကောင်းပေါ်တယ်အစ်စ်တွေကိုအမြဲလေ့လာသင်ယူနေတယ်ဒီအချက်တွေကငွေကြေးပိုင်းဆိုင်ရာကြံ့ခိုင်မှုဟာကောင်းစေတဲ့အကြောင်းအချက်တွေဖြစ်ပါတယ်ကိုယ့်ရဲ့ကြံ့ခိုင်မှုအခြေအနေတွေကိုဒီပြည်တံတွေနဲ့ချိန်ထိုးပြီးတော့ပြန်စဉ်းစားသုံးသပ်ကြည့်ပါရုပ်ခန္ဓာကြံ့ခိုင်ဖို့လေ့ကျင့်ရသလိုစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုကလည်းလေ့ကျင့်ရပါတယ်။အဲ့ဒီတော့အထူးရောက်ဆုံးခြင်းကတော့ဘဝဇက်ခုမှာပဲ။ကိုယ်တိုင်ဖြတ်ကျော်မှုမှပဲတန်မာလာတတ်တာဖြစ်ပါတယ်။ဒါကြောင့်အခက်ခဲတွေကိုမကြောက်ဖို့လိုပါတယ်။လူကိုပို့ပြီးတော့ပြေဝလာရင်းကျက်လာတန်မာလာစေတဲ့အကောင်းဆုံးသောဆရာဟာလောကဓာတ်မှာပဲ။ယတစာပေဖတ်ခြင်းရုပ်ရှင်ကြည့်ခြင်းကလည်းလူမျိုးမျိုးရဲ့ဘဝတွေကိုနားလည်လာစေတာဟုစိတ်ထန်ကြံ့ခိုင်မှုတွေအကျိုးရှိပါတယ်ကိုရုခကိုပဲအကြီးကြီးထင်နေတော့ဘူးဒီစာအုပ်တွေစက်ကောင်တွေကနေတဆင့်စိတ်ဓာတ်အခွန်အားတွေလည်းရလာတတ်ပါတယ်လူမှုဆက်ဆံရေးဆိုတာကလည်းကြံ့ခိုင်လန်းအောင်လုပ်ရတာပါပဲသူ့အလိုလိုဖြစ်မလာပါဘူးတွေ့ဆုံခြင်းကဒီအပင်လေးပြိုလိုက်တာဖြစ်ပြီးတော့ခိုင်မာလာအောင်နက်နဲလာအောင်ဆက်လုပ်ခြင်းကတော့ဒီအပင်လေးရှင်သန်ကြီးထွားလာအောင်ရေလောင်းပေါင်းတင်ပေးရတာနဲ့တူပါတယ်တည့်ရတဲ့ကျေးဇူးတင်တတ်တဲ့စိတ်ကလေးမွေးပါတပားသူတွေကိုအတိမတ်ပြုပေးပါကိုယ်တိုင်လည်းပဲဂုဏ်ကြီးပါကိုယ့်ဘက်ကအယူကြီးပဲမဖြစ်စေပါနဲ့စောင့်ထိန်သင့်စောင့်ထိန်အပ်တာတွေကိုလည်းစောင့်ထိန်ပေးပါနှုတ်လုံးပါစီရှေ့တင်တစ်မျိုးနောက်ွယ်တစ်မျိုးနဲ့မလုပ်ပါနဲ့ဒါဆိုရင် social fitness အားကောင်းလာပါလိမ့်မယ်ကြံ့ခိုင်မှုဆိုတာကပုံမှန်အခြေအနေမှာဆိုရင်တိတ်မတိတာပါဘူးတစ်ခုခုဖြစ်ပြီးဆိုတဲ့အခါကြမှစကားပြောလာတာပါတစ်ဖက်မှာလည်းအဲ့ဒီလိုပြဿနာဖြစ်ပြီးဆိုမှဒီထတိဆောက်လို့မရပါဘူး။ငကိုကလေးကမှန်မှန်လေးလှုပ်ထားမှ
ရတဲ့အရာဖြစ်ပါတယ်ခမညာ။ Okay ဒါကတော့ဆရာပြုတ်တီဟာရဲ့မှန်မှန်တိဆောက်ထားတဲ့ကြံ့ခိုင်မှုတွေဆိုတဲ့အဆောင်ပါလေးကိုဖတ်ပြပေးသွားတာပါ။ဝိစုရဲ့ခံစားသိမြင်တော်မှုကိုလည်းကွန်မန့်မှာမှတ်ချက်ရေးထားနိုင်ပါတယ်။နောက်နေ့မှာလည်းကောင်းမွန်တဲ့စာပေဆောင်ပါလေးရှားဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်ပါလေးကိုကျန်နေတဲ့ဆိုရင်လည်းနဲ့ရှယ်လုပ်ပေးနိုင်ပါတယ်အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ